ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Kiki Horror Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတဲ့ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတဲ့ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ညအချိန်ဖြစ်ပါတယ်ရာကြီးရဲ့ဆိုင်မှာဝေသူတွေအများများနေပါတယ်အဲဒါကြောင့်သူကစိုက်သိမ့်ဖို့နောက်ကျနေပါတယ်သူမိမစီမားကလည်းဖုန်းနှစ်ကြိမ်ဆက်ထားပါတယ်ရာဂျစ်ကညစင်နာရီခွဲမှာဝေသူပါတော်တွေအတွက်စိုက်ကိုပိတ်နေပါတယ်။အဲ့ဒီအချိန်မှာပဲသပင်းရှိရှိနဲ့အရန်နှပတဲ့မိန်းကလေးတစ်ယောက်ကစိုက်ကိုစီးပြီးတော့သူ့စိုက်ကိုရောက်လာပါတယ်။အကိုတဆိတ်လားရှမ်ပူတစ်ပူလောက်ရမလား။ရှိပါလေ။ဒါပေမဲ့အခုအရန်မိုးချုံနေပြီ။မနှက်ပြန်ပါလားယူပါလား။အကိုရဲ့ကျေးဇူးပြုပြီးတော့ပေးပါ။ရာဂျစ်ကစိုက်ပြန်ဖွင့်ဖို့တော့စိတ်ကူးမရှိပါဘူး။ဒီနေ့ကသူတို့ရဲ့မင်္ဂလာနှစ်ပတ်လည်နေ့ဖြစ်တဲ့အတွက်သူမိမကစိတ်ဆိုးနေပါတယ်။ဒါပေမဲ့ဖောက်သေးကိုလည်းဒီအတိုင်းမပြန်စီခြင်းတဲ့အတွက်ဆိုင်ကိုပြန်ဖွင့်ပေးလိုက်ပါတယ်။ရှမ်ပူကိုယူပြီးတော့မိန်းကလေးကိုပေးလိုက်ပါတယ်။ယော့ရှမ်ပူရပြီ။မိန်းကလေးကရာချစ်လက်ထဲကရှမ်ပူကိုယူပြီးတော့အဖုံးဖွင့်လိုက်ပါတယ်။ပြီးတော့ရာချစ်ကိုရေတပူးပေးပါလို့ပြောလိုက်ပါတယ်။ရာချစ်ကအရန်စိတ်ဆိုးသွားပါတယ်။သူအိမ်ပြန်နောက်ကျနေတဲ့အချိန်မှာမင်းကလေးကပစ္စည်းတစ်ခုပြီးတစ်ခုတောင်းနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။မင်းဘာလို့သဘောမပေါက်တာလဲ။ငါအရင်နောက်ကျနေပြီ။မင်းကိုဘာပစ္စည်းမှမပေးနိုင်တော့ဘူး။ကျေးဇူးပြုပြီးရေတဘူးပဲပေးပါ။ကျမနောက်ထပ်ဘာမှမတောင်းတော့ပါဘူး။ရာဂျစ်ကမင်းကလေးကိုရေဘူးပေးလိုက်ပါတယ်။ဒါပေမဲ့မင်းကလေးရဲ့လုပ်ရက်ကိုကြည့်ပြီးတော့ရာဂျစ်ကတန်းတောဖြစ်နေပါတယ်။မသိရင်မင်းကလေးကယူနေတယ်လို့ပါပဲ။ဘာဖြစ်လို့မင်းစမင်တွေကိုရေလောင်းချနေရလဲ။ရှီဆောင်ကြည့်လိုက်ခဏနေသဘောပေါက်သွားမှာပါမိန်းကလေးကရှမ်ပူအဖုံးကိုဖွင့်ပြီးသူ့ခေါင်းပေါ်ကိုအကုန်လုံးလောင်းချလိုက်ပါတယ်မင်းယူနေလားဒါခေါင်းရှောင်ရမယ့်နေရာလားမိန်းကလေးကရာဂျစ်ကိုဘာမှပြန်မဖြေပဲခေါင်းကိုဆက်လျှော်နေပါတယ်ရာဂျစ်ကသူ့မခေါင်းလျှော်နေရင်ဖြစ်တဲ့အဖြစ်အပျက်ကြောင့်အရန်ပိန်အံ့ဩသွားပါတယ်ပြီးတော့လန့်ပြီးအော်လိုက်ပါတယ်အော်ဟောဟောဒါဘလို့ဖြစ်တာလဲမင်းကလေးကခေါင်းလျှော်နေရင်းနဲ့သပင်းတွေအလုံးကျွတ်ကြကုန်ပြီးတော့မင်းကလေးကကတုံးဖြစ်သွားပါတယ်။ဟာဘလို့ဖြစ်တာလဲ။ဒီမင်းကလေးရဲ့သပင်းတွေဘာဖြစ်လို့ကျွတ်ကုန်တာလဲ။သူ့ကတုံးဘလို့ဖြစ်သွားရတာလဲ။ရာဂျစ်ကတန်းတောနဲ့ကြည့်နေတဲ့အချိန်မှာပဲမင်းကလေးရဲ့ချုံမောနှပ်ပါတဲ့မျက်နှာကတဖြည်းဖြည်းနဲ့ရိုးစိုးအကြီးတန်းပြီးကြောက်စရာကောင်းတဲ့ဆုံးမဖြစ်သွားပါတယ်။ငါနင်တို့အလို့မပေးဘူး။ငါဘသူ့ကိုမှအလို့မပေးဘူး။အားလုံးကိုတက်ပြမယ်။နင်တို့မတရားစီးပွားရှာတဲ့သူတွေကိုငါတက်ပြမယ်။အရီလိုပြောပြီးဆုံးမအသွင်ပြောင်းသွားတဲ့မင်းကလေးကရာဂျစ်ကုတ်ကိုကင်လိုက်ပါတယ်။လွတ်လွတ်ငါ့ကိုလွတ်နင့်ကဘာလုပ်ထားလို့လဲ။ငါလည်းမင်းကိုဘာဖြစ်လို့ညှက်ထားရတာလဲ။အာအာဘာလုပ်ထားလဲဟုတ်လား။နင်ကငါ့ဘဝကိုဖျက်ဆီးထားတယ်။အခုကစပြီးငါနင့်ဘဝကိုဖျက်ဆီးပြစ်မယ်။အရီလိုပြောပြီးဆုံးမကရာဂျစ်ကိုနေထဲမှာမြှောက်တင်လိုက်ပါတယ်။အမြင့်ကနေပြုတ်ကျပြီးရာဂျစ်ကတည်သွားပါတော့တယ်။တက်လိုက်ပြီငါတက်လိုက်ပြီအခုနောက်ထပ်ငါရဲ့တားပေါ်မှာတခြားလူဖြစ်လိမ့်မယ်။အဲဒီနောက်မင်းကလေးကရာဂျစ်ဆိုင်ကရှမ်ပူအားလုံးကိုသွန်ချလိုက်ပါတယ်။ရာဂျစ်ဆိုင်ကတစ်ဆိုင်လုံးရှမ်ပူတွေနဲ့ဆူရွှဲနေပါတယ်။နောက်တနေ့မနေ့ရောက်တဲ့အခါမှာဆိုင်ရှိမှရေကားကျန်နေပါတယ်။ရာဂျစ်ဇနီးစီမားကရာဂျစ်အလောင်းပေးမှငိုနေပါတယ်။ဘလို့ဖြစ်တာလဲ။ဒါဘလို့ဖြစ်ရတာလဲ။ကျမယောက်ျားကိုဘသူတက်လိုက်တာလဲ။ဘသူတက်လိုက်တာလဲ။ရဲတွေကစစ်ချက်တွေယူနေတဲ့အချိန်သူတို့လည်းအံ့ဩနေကြပါတယ်။တဆိုင်လုံးမှာငွေပစ္စည်းဘာမှမပြောက်ပါဘူး။ဒါဆိုရာဂျစ်ကိုဘသူကတတ်လိုက်တာလဲ။ဒါပေမဲ့ရှမ်ပူတွေမှောက်သွန်ထားတာကိုကြည့်ပြီးစဉ်းစားလို့မရဖြစ်နေကြပါတယ်။ငါစဉ်းစားလို့မရဘူးဖြစ်နေတယ်။ဘာကြောင့်ရှမ်ပူတွေအကုန်လုံးကိုဖျက်ဆီးထားတာလဲ။ရှမ်ပူတွေအကုန်လုံးကိုဘာလို့သွန်ထားရတာလဲ။ဆရာအကျော်ဒီကနေပတ်စံလည်းမပြောက်ဘူး။အေးဒီကနေငါလည်းအဲ့ဒါကိုစဉ်းစားလို့မရဘူးဖြစ်နေတာ။ဒါကအစပဲရှိပါသေးတယ်ဒီလိုနဲ့မြို့မှာရှိတဲ့စတိုးဆိုင်ပိုင်ရှင်တချို့အသက်ခံနေရပါတယ်တက်ပြီးတိုင်းလေးကာချစ်ဆိုင်မာတို့ကလိုရှမ်ပူတွေကိုသုံးပစ်ခဲ့ပါတယ်ဒီလူတသမားကဘာလုပ်လဲဘာကြောင့်ဒီလိုပုံစံနဲ့တက်နေရလဲသူကဘာဖြစ်ချင်တာလဲဒီစတိုးဆိုင်ပိုင်ရှင်နဲ့ဘာရန်ညှို့ရှိလို့လဲရှမ်ပူတွေကိုဘာကြောင့်သူကဖျက်ဆီးနေရတာလဲဒီလိုနဲ့ရဲအနှင်းငယ်ကြားသွားခဲ့ပါတယ်ဒီစိတ်ဒစလူတသမားကဘာလုပ်လဲဆိုတာဘသူမှမသိကြပါဘူးသူကဘာကြောင့်ဒီလူတွေကိုအပြစ်ပေးနေလဲဆိုတာလူတွေကစဉ်းစားလို့မရကြပါဘူးရဲအုပ်အချင်းကဒီအမှုပေါ်ဖို့အတွက်ကြိုးစားနေပါတယ်ဆရာဒီအမှုကိုအမြဲမဖြေရှင်းနိုင်ဒီမြို့မှာလူတွေရှိမှာမဟုတ်တော့ဘူးတုတ်တန်တစားပြန်လို့ဖြစ်အောင်ဘယ်သူလုပ်နေရလဲအေးအဲ့ဒါဘယ်သူလုပ်နေရလဲရဲအနေငယ်ကြားတဲ့အခါတညမှာရှမ်ပူဆက်ယုံပိုင်ရှင်ရောရှန်လောင်းကသူ့ဆက်ယုံကနေထွက်လာပါတယ်
အရင်ချိန်မှာပဲရဲကားတွေကအိုးအိုးဆွဲပြီးသူ့ဆက်ရုံရှိမှာခါရဲကြပါတယ်။အာဂျွန်ကကားပေါ်ကဆင်းပြီးရောရှန်လာကိုပြောလိုက်ပါတယ်။ရောရှန်လာဒီမြို့မှာဖြစ်နေတဲ့လူတက်မှုကိုအမြန်ဆုံးရပ်တန့်သွားအောင်လုပ်ပေးပါ။ဆရာဆရာဘာပြောနေရလဲ။ကျွန်တော်ဘသူ့ကိုတတ်လို့လဲ။ကျွန်တော်ကရိုးရိုးတာမှန်စီးပွားရေးသမားပါ။ဒီရှန်ပူဆက်ရုံကိုကျွန်တော်ကရိုးရိုးတတ်တာပဲလုပ်တာပါ။ရောရှန်လာရိုးသားချင်အောင်စောင့်မနေနဲ့။ခမရရိုးသားလို့ပဲတစ်မျိုးလုံးဒုက္ခရောက်နေပြီ။ရောရှန်လာကအရင်ကောက်ကျင့်ရုံပါတဲ့စီးပွားရေးလုပ်ငန်းရှင်တစ်ယောက်ဖြစ်ပါတယ်။သူကနေချင်းညချင်းချမ်းသာခြင်းပါတယ်။သူကရှမ်ပူဆက်ရုံကိုတည်ဆောက်လိုက်ပါတယ်။သူ့ရဲ့အယောနှောပါတဲ့ရှမ်ပူတွေကိုနမိတ်ကြီးတစ်စိတ်ရှမ်ပူဘူးထဲမှာထည့်ပြီးတော့ဈေးပေါပေါနဲ့ဖောက်သွင်းပေးပါတယ်။ပြီးတော့သူကစတိုးဆိုင်ပိုင်ရှင်တွေစီကိုဖြန့်ပါတယ်။ခမရယူနေလားရှမ်ပူကိုဒီလောက်ဈေးပေါပေါနဲ့ပေးနေရအောင်လို့ဒီတစ်စိတ်ကအရင်ကအရန်ဈေးကြီးတာအခုတော်ဝဈေးနဲ့ပါလား။အဲ့ဒီတစ်စိတ်နဲ့ဒီတစ်စိတ်နဲ့နည်းနည်းတော့ကွာလေ။ပါကင်ကတော့အတူတူပဲအထဲကပစ္စည်းကတော့အဟဲခမရသဘောပေါက်ပါတယ်ခမရဒီလိုအယောနှောရှမ်ပူတွေကိုရောင်းနေတာတရားရောက်သိသွားရင်ရောဟာခမရကလည်းနော်ဘယ်သူမှသိမှာမဟုတ်ပါဘူးအဲ့ဒီဆိုင်ပိုင်ရှင်ကလည်းရောရှမ်းလောင်းစကားကြောင့်လောဘတက်ပြီးရှမ်ပူတွေကိုဈေးပေါပေါနဲ့ဝယ်ပြီးအမျက်တင်ရောင်းပါတယ်ဈေးပေါပေါနဲ့ဝယ်ပြီးရောင်းတဲ့အတွက်သူ့အတွက်အမျက်တွေအများကြီးရပါတယ်တချို့ရိုးရိုးသားသားလောက်ကိုင်းစားတော့တဲ့ဆိုင်ရှင်တွေကသူ့ပစ္စည်းကိုလက်မခံကြပါဘူးတဖက်မှာလေရိုရှန်လာကအော်ရာတွေအများကြီးရထားပါတယ်လူတွေကတစိအကောင်းစားကိုဝေသုံးကြပါတယ်အထဲမှာရုံးနှောထားတာကိုတော့တတိမထားမိကြပါဘူးဒီလိုသာငါပစ္စည်းတွေရောင်းလိုက်ရရင်ဒီမျိုးဒီတန်းပြီမှာငါအချမ်းသာဆုံးဖြစ်သွားမယ်အတုဆိုတာကအတုပါပဲတစ်ချိန်တစ်ခါကဖြစ်ပါတယ်ရှီရီဆိုတဲ့မိန်းကလေးတစ်ယောက်ရှိပါတယ်သူမကရုပ်ရည်ချောမောနှပ်ပါယုံတင်မကပါဘူးအင်မတန်နှပ်ပါတဲ့သပင်းအရှိကြီးလေးပိုင်ဆိုင်ထားပါတယ်နေစပင်ကတော်တော်လာတာပဲငါလည်းအဲ့လိုသပင်းလိုချင်လိုက်တာနေစပင်ကပြိုပြောင်းပြီးတော့အရှိကြီးပဲသူမရဲ့သပင်းအကြောင်းကိုတော့နေရာအနှံ့မှာပြောကြပါတယ်တက္ကသိုလ်ဖြစ်ဖြစ်ရက်ွက်ထင်းပါဖြစ်ဖြစ်အဲ့ဒီအကြောင်းပဲပြောနေကြပါတယ်ရီရီရဲ့လှပတဲ့ရုပ်ရည်နဲ့သပင်းကြောင့်မရန်ဆိုတဲ့လူငယ်လေးကသူမကိုအယူမှုပဲချစ်ကြိုက်သွားပါတယ်ဒီနေ့မှာတော့မရန်ကရီရီကိုချစ်ခွင်ပန်လိုက်ပါတယ်ရီရီနောက်တစ်ပတ်အောင်နေစပင်လေးကိုကမ်းပြီးတော့နေရင်ခွင်ထဲမှာနေကျင်တယ်ဘာနေကိုချစ်တယ်နေငါနဲ့လက်ထပ်မလားရှီရီကလက်ခံလိုက်ပါတယ်သူတို့နှစ်ယောက်မင်္ဂလာဆောင်ဖို့အတွက်နှစ်ဖက်လူကြီးတွေကသဘောတူကြပါတယ်မင်္ဂလာဆောင်ဖို့9ရက်လောက်လိုမှဖြစ်ပါတယ်ရှီရီကမားကတ်တစ်ခုကနေကောင်းလျှော်ရီဝယ်လာပါတယ်ကောင်းလျှော်ရီကအတုဆိုတာသူမသိပါဘူးအရင်လိုပဲကောင်းလျှော်လိုက်ပါတယ်ကောင်းလျှော်ပြီးရေလောင်းလိုက်တဲ့အခါမှာသူ့မရဲ့သပင်းတွေအလုံးကအပြုံလိုက်ကြီးကြီးပေါ်ကိုကျွတ်ကျလာပါတယ်ဟာငါသပင်းတွေဘာဖြစ်တာလဲငါကရုံးဖြစ်သွားပြီဒီရှံမူထဲမှာတခုခုရောထားတာဖြစ်မယ်ရှီရီကသူ့မရုပ်ကိုမှန်တယ်မှာကြည့်ပြီးတော့အကျဉ်းချင်းကိုပါတယ်ဒါဘလို့ဖြစ်သွားရလဲငါမင်္ဂလာဆောင်မှုဘယ်နဲ့ရမှမလို့တော့ဘူးမရန်သာတိသွားရင်တော့မင်္ဂလာဆောင်ပြတ်တော့မှာပဲဒါပေမဲ့သူ့ကိုတော့ပြောပြရမှာပဲရှီရီကသူ့မအကြောင်းတွေကိုမရန်ကိုအကုန်ပြောပြလိုက်ပါတယ်သူ့မတန်ပုံကိုလည်းပို့ပေးလိုက်ပါတယ်မရန်ကအဲ့ဒီတန်ပုံကိုကြည့်ပြီးတာနဲ့ဟာကြည့်တယ်အရင်ရုပ်ဆိုးသွားတာပဲဒီလိုရုပ်ဆိုးတဲ့မိမနဲ့ငါလက်မထပ်နိုင်တော့ဘူးအဲ့ဒီလိုနဲ့သူတို့ရဲ့မင်္ဂလာပွဲပြတ်သွားပါတယ်။သူမကမင်္ဂလာဆောင်ပြတ်သွားတဲ့အတွက်အရန်ခံစားရလို့ကိုကိုကိုကျိုးစိမ့်ချပြီးတက်သေးသွားပါတယ်။သူမကတည်ပြီးတော့စုံမဖြစ်သွားပါတယ်။ငါမင်္ဂလာဆောင်ကခေါင်းချော်ရီအတူကြောင့်ပြတ်ခဲ့ရတယ်။ဒီမျိုးမှာရှံမှုအတူလုံးတဲ့သူရောင်းနေလို့မှန်သမျှဘူး။ငါဖြတ်စည်းပြစ်မယ်။ရှီရီကအဲ့ဒီဒေါသကြောင့်လူတွေကိုလိုက်တန်နေပါတယ်။တနေ့တော့ညတညမှာသူမကစတိုးဆိုင်ပိုင်ရှင်တယောက်ကိုတက်ဖို့ဆိုင်လေးကိုဝင်လိုက်တဲ့အခါမှာရဲအုပ်အာဂျွန်နဲ့တွေ့သွားပါတယ်။အာဂျွန်ကရှီရီကိုနားချလိုက်ပါတယ်။နင်ကဒီလိုလူလိုက်တတ်တဲ့အတွက်စိတ်ချမ်းသာမှုရကြင်ရလိမ့်မယ်။ဒါပေမဲ့နင်ပေတော့မှကျွတ်လွန်မှာမဟုတ်ဘူး။နင်လှုပ်တဲ့လှုပ်ရက်ကမကောင်းတဲ့လမ်းဘက်ကိုရောက်နေတယ်။နင်ကိုမကောင်းတဲ့လမ်းကိုပို့လိမ့်မယ်။နင်ဘဝမှာနာကျင်စရာကောင်းလောက်အောင်ခံစားခဲ့ရတယ်ဆိုတာငါနားလေတယ်။ဒါပေမဲ့စီးပွားရေးသမားတိုင်းကလောဘသမားမဟုတ်ဘူး။ရိုးရိုးသားသားလောက်ကင်စားတော့တဲ့သူတွေလည်းရှိတယ်။စိုင်းတိုင်းကပစ္စည်းမကောင်းတာတွေရောက်တာမဟုတ်ဘူးဟာ။ရှီရီကသူ့ရဲ့အမားတွေကိုသိမြင်လာပါတယ်။သူလည်းကျွလွတ်တဲ့ဘဝကိုရကြင်နေပါတယ်။သူမလည်းအာဂျွန်ကိုကတိပေးလိုက်ပါတယ်။နောက်နောက်ဘသူကမှမတတ်တော့ပါဘူး။ပစ္စည်းအတူရောင်းနေသူတွေကိုအမြန်ဆုံးရှင်းလင်းပေးစေချင်တယ်လို့ရှီရီကပြောလိုက်ပါတယ်။နင်လုံးဝစိတ်မပူနဲ့။မြို့ပေါ်ကပစ္စည်းအတူရောင်းနေသူတွေအကုန်လုံးကိုငါရှင်းလင်းပေးမယ်လို့ကတိပေးတယ်။စခန်းမှုကသူ့ရဲ့ကတိအတိုင်းပစ္စည်းအတူရောင်းနေသူတွေကိုဖမ်းဆီးပြီးထောင်ချလိုက်ပါတယ်။အဲဒီနေ့ကစပြီးတော့အဲဒီမြို့မှာလူသေမှုတွေမဖြစ်တော့ပါဘူး။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်။